Okay ဒီ video မှာကျွန်တော် breakout room အသုံးပြုနေကိုရှင်းပြပေးမှာပဲဖြစ်ပါတယ်လောလောဆယ်ဆိုတော့အားလုံးတွေ့နေရတဲ့အတိုင်းပဲကျွန်တော်ရဲ့ကျောင်းသား2ယောက်ဒီမှာရောက်နေပါပြီကျောင်းသားတွေရဲ့နာမည်ကိုကျွန်တော်ပြောင်းပေးလိုက်ပါမယ်နာမည်ပြောင်းခြင်းနဲ့ဆိုရင်ဒီအဆက်လေး30ကိုနှိမ့်မယ်ဒီအောက်မှာကျွန်တော်တို့ rename ဆိုတာလေးရှိပါဒါလေးကိုပြောင်းပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ကျောင်းသား2ယောက်ရှိတယ်သူတို့ကျွန်တော်2ယောက်ကိုသူတို့ခွဲလိုက်မှာပေါ့နော်တစ်ယောက်ကိုတနေရာစီပို့ပေးမယ်ဆိုလို့ရှိရင်ကျွန်တော် breakout room ဆိုတာလေးကိုနှိမ့်မယ် breakout room ဆိုတာကတော့ဆိုတော့ကျောင်းသူကျောင်းသားတွေ group လေးတွေခွဲပြီးတော့ပို့ပေးတာပဲဖြစ်ပါတယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်အခန်းကဘယ်နှခန်းထားမှာတော့ room ဘယ်နှခုရှိမှာလို့ပေါ့နော်လောလောဆယ်ကျွန်တော်ဒီမှာ2 room လို့ပဲကျွန်တော်ရွေးချယ်ထားလိုက်မယ်ပြီးရင် assign automatically သူကနေသူ computer နဲ့ပြီးတော့မှကျောင်းသူကျောင်းသားတွေရွေးပြီးတော့ထည့်ပေးတာပဲဖြစ်ပါတယ် assign manually ကတော့ကိုစိတ်ကြိုက်ကျောင်းသားတွေကိုဘယ် group မှာဘယ်သူရှိတဲ့လဲဆိုတော့စိတ်ကြိုက်ရွေးထည့်ပေးပါမယ်ဖြစ်ပါတယ်အောက်ဆုံးတစ်ခုကတော့ let participant choose room ဆိုရင်ကျောင်းသူကျောင်းသားတွေသူတို့ကြိုက်တဲ့ group ရှိကိုဝင် join လို့ရမှာပဲဖြစ်ပါတယ်များသောအားဖြင့်ကျွန်တော်ကတော့ assign automatically ကိုပဲသုံးပါတယ်ဘာလို့လဲဆိုတော့ကျောင်းသူကျောင်းသားတစ်ခါလေးမှာဘယ် group မှာရှိခြင်းနဲ့ဒီ group မှာပဲရှိခြင်းနဲ့ဒါမျိုးတွေဖြစ်တယ်လို့ပါနော်ဆိုတော့ကျွန်တော် assign automatically ပဲလုပ်မယ်ဒါကိုသူတို့လက်ခံရမယ်ဆိုတော့ကျွန်တော်အစောကြီးကပြောထားလိုက်ပါတယ် okay ပြီးရတဲ့ကျွန်တော် create ကိုနှိပ်လိုက်မယ်ဒါဆိုကျွန်တော် room နှစ်ခုဖြစ်သွားမယ်ပေါ့နော်ဒီ room နှစ်ခုမှာပထမတစ်ခုပေါ့နော်ဒီမှာကျောင်းသားတစ်ယောက်ရှိတယ်ဒုတိယ room မှာကျောင်းသားတစ်ယောက်ရှိတယ်ဒီအောက်မှာ setting လေးတစ်ခုရှိပါဒါလေးကိုကျွန်တော်တစ်ချက်လောက်ထပ်ပြီးတော့ပြပေးပါမယ်ဒီ option လေးကိုနှိပ်လိုက်မယ်နှိပ်ပြီးပြီဆိုတာနဲ့ allow ဒီမှာဆိုရင်နောက်ထပ်တစ်ခုထပ်ပြီးလောက်ရမှာကဒီမှာဒီကောင်လေးကိုလည်း tick လုပ်ထားပေးပါ automatically move or assign participant into breakout room ကိုက breakout room ကိုဖွင့်လိုက်ပြီဆိုတာနဲ့ကျောင်းသူကျောင်းသားတွေကအလိုလျောက်သူတို့ရဲ့ breakout room နဲ့ကိုရောက်သွားမှာပဲဖြစ်ပါတယ်เนาะပြီးရနဲ့ countdown after closing breakout room breakout room ကပိတ်လိုက်ပြီဆိုတာနဲ့သူတို့60 second အတွင်းမှာပြန်ရောက်မှာဒါကတော့ကိုလိုသလိုပြောင်းလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်ကတော့10 second ပေါ့နော်ကျွန်တော် room ကိုပိတ်လိုက်ပြီဆိုတာနဲ့ဒီ10 second အတွင်းမှာသူတို့ကဒီ main room ကိုပြန်ပြီးတော့ရောက်လာမှာပဲဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်အားလုံး okay ပြီဆိုတဲ့အတွက်ကျွန်တော် open all rooms ကိုကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်အားလုံးတွေ့နေရတဲ့အတိုင်းပဲဒီ main meeting room မှာကျွန်တော်တစ်ယောက်ပဲကြံခဲ့တာဖြစ်ပါဘာလို့လဲဆိုတော့သူတို့တွေအားလုံးကဒီ breakout room အဖွဲ့လေးတွေစီကိုရောက်သွားတာပဲဖြစ်ပါတယ်အကယ်၍ကျွန်တော်က room 1တမိကြီးရှိတဲ့ကြီးကို join နေတယ်ဆိုလို့ရှိရင်ကျွန်တော်ဒီပေါ်လေးမှာ join ဆိုတာလေးကိုနှိပ်လိုက်ပါမယ် okay code ကိုနှိပ်ပေးပါဒါဆိုလို့ရှိရင်တော့ကျွန်တော်က room 1ကိုရောက်သွားပြီပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုတော့ room 1မှာကလေးတွေဘယ်လိုတွေရှိနေတော့ဒီမှာချက်ကျွန်တော်ကြည့်မယ်ကြည့်ပြီးဆိုတော့နောက်တဲ့ room ကိုထပ်ပြီးသွားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ breakout room ကိုပဲပြန်နှိပ်ပေးပါနှိပ်ပြီးဆိုတာနဲ့ဒီမှာ room 2ကိုသွားခြင်းနဲ့အဲ့တော့ room 2ရဲ့ join ကိုပဲနှိပ်ပေးလိုက်ပါပြီးရနဲ့ yes ကိုထပ်နှိပ်လိုက်ပါ okay ဒါဆိုရင်တော့ room 2ကကျောင်းသူကျောင်းသားတွေရှိကိုကျွန်တော်ရောက်နေပြီဖြစ်ပါတယ်လောလောဆယ် room 2ကတယောက်ကတော့အိတ်နေပါပြီဖလက်ပြနေပါပြီဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ room ကထွက်ခြင်းနဲ့ဆိုရင်ဒီအောက်လေးမှာ leave room ဆိုတာလေးရှိပါဒါလေးကိုနှိပ်လိုက်ပါ leave breakout roomဒါဆိုရင်ကျွန်တော်တို့ရဲ့အဓိက main meeting ကိုရောက်နေပြီဖြစ်ပါတယ်ဟုတ်ပြီကျောင်းသူကျောင်းသားတွေအချိန်ပြည့်ပြီးအားလုံးပြန်ပြီးတော့ instruction ပေးခြင်းနဲ့ဒီမှာပြန်စုံခြင်းနဲ့ဆိုလို့ရှိရင်သူတို့ရဲ့ breakout room လေးကိုပိတ်ပေးရပါမယ်အဲ့တော့ကျွန်တော် breakout room ကိုသွားမယ်သွားပြီးဆိုတော့ close all rooms ကိုနှိပ်ပေးလိုက်ပါပြီးရနဲ့ close all room ဆိုတော့ကျွန်တော်10 second အစားအချိန်ပေးထားတယ်ပေါ့နော်အဲ့တော့10 second အတွင်းမှာသူတို့ဒီကိုပြန်ပြီးတော့ရောက်လာမှာပဲဖြစ်ပါတယ် okay စောင့်ကြည့်လိုက်ရအောင်ဒါဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေအကုန်လုံးက main room ကိုပြန်ရောက်လာပြီပဲဖြစ်ပါတယ် breakout room ကတော်တော်ကြီးကိုအဆင်ပြေပါတယ်ဘာလို့ group လေးတွေခွဲပြီးတော့ assignment လေးတွေပေးလို့ရမယ် project လေးတွေလုပ်လို့ရမယ်ပေါ့နော်ဒီတိုင်းတစ်ချိန်လုံးဒီ main room ထဲမှာပဲအကုန်လုံးဒီတိုင်းစကားပြောနေရမှာဆိုတခါလေမှာ clear သူတို့အလှည့်မကျလိုက်တာတို့ဘာလို့ဖြစ်တတ်ပါတယ်အဲ့တော့ group လေးတွေခွဲပြီးပို့ခြင်းအပြင်သူတို့လည်းပို့ပြီးတော့စိတ်ဝင်စားလာပြီးတော့ cooperation လည်းပို့ပြီးတော့ရလာမှာပဲဖြစ်ပါတယ် okay နောက်ဗီဒီယိုမှာပြန်ဆုံကြမယ်နော် bye bye